တို့နာမည်ကSoe Paing Myintပါလဲဆန်းဆက်လေးလုပ်ပါတယ်လေးလုပ်ပါတယ်ဆန်းဆက်ကိုစလုပ်တာကျွန်တော်အဖိုးတွေအဖွားတွေလက်ထက်1983ခုနှစ်ကတည်းကတိုင်းစလုပ်တာပါခင်ဗျဒီစပကွန်လောင်စာတော့စိတ်ကိုလုပ်ဖို့စိတ်ဝင်စားနေတာကတော့ကျွန်တော်ဒီကနေ့လောက်ကြာပါပြီကျွန်တော်တယောက်တည်းငွေအရင်ကြီးရလည်းမတတ်နိုင်တဲ့အတွက်ကျွန်တော် RPF နဲ့ဆက်သွယ်မိပြီးတော့ဒီဒိမတ်အဖွဲ့နဲ့ဆက်သွယ်မိပြီးတော့ဒိမတ်က90ကျွန်တော်က90နဲ့ RPF နဲ့လုပ်ဖြစ်တာပါထုတ်လုပ်ပုံကတော့ကျွန်တော်ဆက်ကထွက်တဲ့စပခုံပေါ့စပခုံကိုကျွန်တော်တို့အရင်ဆုံးတန့်စင်ပါတယ်ခင်ဗျဖုံနေဒီဆညာလေးတွေစကွဲနှုတ်ကလေးတွေပါရင်ကျွန်တော်လောင်စာတော့မှာကဒီပေါက်လှုပ်သူဖြစ်ပြီးတော့သုံးဆွဲသူကိုဒီအန်ရဖြစ်စီမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအဲ့ဒါတွေကိုအရင်တန့်ပါတယ်တန့်ပြီးကမှဒီအပေါ်ကံမိုးတင်ပြီးကမှလောင်ကန်နဲ့ယူပြီးကမှလောင်ကန်နဲ့ကနေအောက်ကိုချပြီးကမှလောင်စာအောင်ထုတ်ပါတယ်ဘိုးတော်ကတော့ကျွန်တော်ကဒီအဲ့ကုံချမ်းကိုကျွန်တော်တို့ကလွှတ်ပြနေရတဲ့အတွက်လွှတ်ပြရတဲ့ဒုက္ခတက်လာတယ်နောက်ပြီးကြတော့ဒီလမ်းဖေးတွေသွားကျွန်တော်တို့လွှတ်ပြတဲ့အတွက်တော့ပတ်ဝန်းကျင်ညဉ့်ညမ်းမှုတွေဖြစ်လာတယ်ကျွန်တော်တို့လည်းကုန်ကျစရိတ်တွေများလာတယ်အခုကကျွန်တော်စပဲရှိသေးတော့ဒီမုတ်တိုက်ကလေးတစ်တိုင်းနဲ့ကျွန်တော်ဒီလက်ဖက်ဆိုင်လေးတွေကျွန်တော်ရင်းနှီးရဲ့အိမ်လေးတွေနဲ့ဟိုတနေ့ကိုကုန်ကြီး200နီးပါးလောက်ပဲရောက်ပါသေးတယ်ကုန်ကြစိတ်ကတော်တော်ကွာတယ်ဗျကျွန်တော်တို့မီးသေးသုံးတော့ကတော့တလားဆို10လုံးကုန်10လုံးဆို3လုံးလောက်ကုန်တာပေါ့ဒီထင်းစားလို့လောင်စာသုံးဆွဲခြင်းဖြင့်ဟိုတစ်ပင်တစ်တော်ပြုံးတီးမှုတက်တာပါတယ်ဗျဒီလောင်စာတော့ကတော့ဒီတနိုင်ငံလုံးအနေနဲ့ချက်ကျက်သွားမယ်ဆိုရင်တော့တော်တော်လေးအကျိုးရှိသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒေသရဲ့မဟုတ်ဖက်နဲ့လေနိုင်ငံကမြို့တိုင်းရွာတိုင်းမှာဒါအသုံးပြုသွားမယ်ဆိုရင်တော့ဟိုကုန်ကြစိတ်လည်းသက်သာတယ်ထင်းလည်းလျော့ကျသွားတယ်